ကျွန်တော်ဟီးရိုးလို့အမည်ပေးတဲ့ခြင်းပေါ့နော်အဲ့ဒါကျွန်တော်တို့ဆန္ဒပြပွဲတွေလုပ်တဲ့ကကျွန်တော်တို့ရေးခဲ့တဲ့ခြင်းအဲ့ခြင်းကအမ်ကျွန်တော်တို့ကလက်နက်မဲ့သူရဲကောင်းတွေပေါ့အခုကြီးနေတဲ့ထောက်ဖို့ဖိုင်တာတွေပေါ့ကျွန်တော်တို့ဒါရလက်နက်မဲ့သူရဲကောင်းတွေပဲโอเคအနာရှင်လူစုရဲ့အပေါင်းစံကွက်တယောက်ကဘယ်လိုတိုက်ပွဲဖြစ်စေပေးစားရောင်နေလာဖို့တာအမောကိုကြောပြဲရမေအနီရောက်ခွတ်တမ်းသွေးနဲ့ရှေးစားအသက်ရှင်နေတရွေတော့မပကလန်နမဲ့သူရဲ့ကောင်းများပတရားသမားစမ်းချင်ကြလန်နမဲ့သူရဲ့ကောင်းများအပီးချွာအတီးချအပီးချွာအတီးချရဲ့တလို့မရတဲ့အမများအမေရသမီးများအပီးချွာအတီးချတီချာအနာရှင်လူစုရဲ့အပေါင်းစံကွက်တယောက်ကဘယ်လိုတိုက်ပွဲဖြစ်စေပေးစားရောင်နေလာဖို့တာအမောင်ကိုကြောပြဲရပေးအနီရောက်ခွန်တောင်းသွေးနဲ့ရှေးစားအသက်ရှင်နေတရွေတော့တို့ကတမပကလမ်းနာမဲ့သူရဲ့ကောင်းများညာသမားစမ်းချင်ကြလမ်းနာမဲ့သူရဲ့ကောင်းများအပီးချွာတီချာအပီးချွာတီချာရဲ့တန်လို့မရတဲ့အမများမေရသမီးများအပီးချွာတီချာတီချာငါတို့ကတမပကလမ်းနာမဲ့သူရဲ့ကောင်းများမတရားသမားစမ်းချင်ကြလမ်းနာမဲ့သူရဲ့ကောင်းများအပီချွာတီချာအပီချွာတီချာရဲ့တောင်လို့မရတဲ့အမများမြဲအပေရသမီးများအပီးချွာတီချာအပီးချွာတီချာဟုတ်ကဲ့ပါအားလုံးပဲကျေးဇူးတင်ပါတယ်